ခေတ်ပြောင်းမယ့်စီစဉ်လေးပြန်လည်ပြီးတော့ကြိုးစားပါရရှင်အခုဆိုရင်လောင်းတို့ခေတ်သစ်ပြောင်းမယ့်စီစဉ်ကိုဆရာဒေါက်တာကျော်စောဦးကအရောက်လာပြီးတဲ့အခါမှာလောင်းတို့အားကစားကိုလည်းလှူရှာမှုပြုလုပ်တာနဲ့တည်ထားတဲ့နှလုံးရဲ့ကျန်းမာရေးဆိုင်ရာအကြောင်းအရာတွေဆွေးနွေးပေးသွားမှာဖြစ်ပါရှင်ဆရာမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာဆရာဒီနေ့ကတော့ပေါ့နော်ဒီအားစားနဲ့လည်းပတ်သက်တယ်တစ်ဖက်မှာလည်းနှလုံးကျန်းမာရေးပေါ့နော်ဘာပြောအားစားနဲ့ပတ်သက်လာလို့ရှင်တော့နှလုံးတစ်ခုလည်းမဟုတ်ပါဘူးဟိုအယိုးစစ်အကုန်လုံးကျန်းမာရေးဂရုစိုက်ရတယ်ပေါ့နော်ဆရာအဲဒါပေမဲ့လို့လောင်းကြောင်းရကြတော့ဒီလိုမျိုးနှလုံးပြဿနာတစ်ခုလေးရရှိတဲ့သူတွေကပေါ့နော်ဟိုတကယ်ကိစ္စချင်းမှမဖြစ်ခင်မှာတို့ဟိုရှေ့ပြေးနေနေဖြစ်တဲ့နှလုံးပြဿနာမျိုးဟာအတိုက်အပျော်စားမျိုးဖြစ်တယ်လို့လည်းကြားဥပါရဲ့ဆရာအဲ့တော့တာမန်မဟုတ်တဲ့နှလုံးကျန်းမာရေးပြဿနာနည်းနည်းရှိတဲ့သူတွေမှာဆိုရင်ရှေ့ပြေးနေနေဘယ်လိုလက္ခဏာရှိနေအောင်ခန်းစားသိရှိနိုင်လဲဆရာဆိုတော့ဒီခုတော့ရှိရကျွန်တော်တို့ဥမာပေါ့ဒီလူတယောက်မွေးရပါနှလုံးရောပါเนาะဒီနှလုံးအားနေတာတို့ချို့အဆုတ်ရှင်မကောင်းတာတို့เนาะဆိုတော့အဲ့လိုလက္ခဏာတွေသူတိကြတာလည်းရှိနေပါဘူးလေဆိုတော့အဲ့လိုမျိုးဆိုလို့ရှိရင်တော့ဒီအားကစားလုပ်တဲ့အခါမှာတတိထားဆင်ကျင်ရမှာပေါ့เนาะကိုဥမာကိုပြနေရဆရာဝန်နဲ့တိုင်ပြီးတော့ဘယ်လိုအားကစားကိုနဲ့အဆင်ပြေမလဲမရှိဘူးလက္ခဏာအနေနဲ့ကတော့သူကအဲ့လိုပေါ့သူဖြစ်တဲ့လူတွေဆိုလို့ရှိရင်ကျွန်တော်ကဥမာအဓိကတော့မောတယ်ပဲပြောเนาะမောတယ်ပြောမော်ရဲအဲတခါကျရင်ကျွန်တော်တို့ဒီဥမာတွေးလှုပ်ရှားမှုဟိုပါပေါ့တွေးရောက်မှုနေခါဒီလက်တွေကသူနည်းနည်းလေးညိုနေတာတို့ဒါလေးနှကန်းလေးတွေကဟိုပုံမှန်မဟုတ်ပဲနဲ့ပြာနှမ်းနှမ်းဖြစ်နေတာပဲဒါလေးတွေကတော့နှလုံးနဲ့ပတ်သက်ပြီးတော့ဆက်ဆက်တဲ့ယောဂလက္ခဏာအချို့ပေါ့လေဆိုတော့တကယ်လို့ဥမာသူ့မှာဒီမွေးရပါယောဂရှိခဲ့တယ်လို့သိထားပြီဆိုရင်တော့အဲအဲ့ဒါလေးသတိထားဆင်ကြရမှာဟုတ်ကဲ့ငငယ်တော့လည်းတွေ့ဘူးရပေါ့နော်ငငယ်တော့မှတ်တာဒီလက်သေးခွန်အပေါ်လေးမှာနည်းညူတာလို့ပြီးတော့နှကန်းလေးညူတက်တဲ့သူဆိုရင်ဒါနှလုံးအားနဲ့ဆိုပြီးတော့လည်းကြားဘူးရပေါ့နော်အဲ့တော့အဓိကအနေနဲ့ဒီခုနကငွားလည်းပြောခဲ့သလိုပေါ့ဟိုအနေနဲ့ကဒီနှလုံးအားနဲ့နှလုံးရောဂါနည်းနည်းနှလုံးနဲ့ပတ်သက်ပြီးတော့ပေါ့နော်ခံစားမှုတိတ်မကောင်းဆိုတာကြိုသိနေတော့ကိစ္စမရှိဘူးဆရာတချို့ကျတော့လည်းအထူးသဖြင့်ဆိုယောက်ျားလေးတွေပေါ့မိန်းကလေးတွေကမှနည်းနည်းပါခေါင်းကိုက်တခုဆိုရင်အစိုးရင်မျိုးဆရာဝန်တွေပါလေတော့ပြတက်လေးရှိကြတယ်ယောက်ျားလေးကြတော့မဖြစ်တော့ပါဘူးဆိုပြီးတော့အဲ့လိုပေါ့စကြတယ်ပေါ့နော်အဲ့တော့တို့အနေနဲ့ကရောဘာကြောင့်ဖြစ်နေတာလဲဘယ်လိုမျိုးလဲဆိုရင်ပေါ့နော်ကို့အနေနဲ့ဒါတတိထားသိမိဆိုတဲ့အကြောင်းလေးကိုလည်းဆရာနည်းနည်းလောက်ရှင်းပြဟုတ်အထူးပေါ့ဒီဟိုမိန်းကလေးကခုနပြောသူပေါ့ဟိုစိုးရိမ်အောင်နဲ့စိုးရိမ်တက်ပြီဒါလေးကြတော့လေခုနသူပေါ့ဟိုတဘာဝကငါတို့ကကြွကြလေးဆိုကျန်တဲ့နည်းပဲပေါ့နော်ခဏနေရှည်ဆိုပြီးတော့ကို့ဘာကိုခံရတာလည်းရှိပါတယ်တခုဆိုရရပါတယ်ဟိုတတ်တာတော့မှာပေါ့နော်ဆိုတော့တခုပဲဒီမျိုးသားတွေမှာကျွန်တော်ကဒီစလိတ်တောက်ခြင်းကပြဿနာရှိတယ်ဒီစလိတ်တောက်တဲ့လူကတော့ဒီနှလုံးသွေးကြောဆိုင်ရာယောဂဖြစ်ဖို့များတယ်ပြီးနှလုံးသွေးကြောကျင်းတာဖြစ်ဖို့များတယ်နောက်ခုနအားကစားသမားတွေအားကစားလုပ်နေတဲ့တွေကစလိတ်တောက်လို့ရှိရင်ပို့ပြီးတော့နှလုံးခိုက်နိုင်ပါတယ်ဆိုတော့အဲ့ဒါလေးကတော့ဟိုထည့်ပြီးတော့ပြောလိုက်တာပါနောက်မျိုးသားတွေအနေနဲ့ကတော့စလိတ်တောက်တယ်ဆိုရင်လည်း short တောက်စီခြင်းပဲမတောက်တဲ့ဟိုဘယ်လိုခေါ်မလဲမတောက်ဖို့ဆုံးဖြတ်တာလူကလုံးဝမတောက်တော့ပိုကောင်းတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါโอเคอ๋อဒီနေ့ခေါင်းစဉ်ကလည်းမျိုးတို့အားကစားနဲ့နှလုံးကျန်းမာရေးပြဿနာဆိုတော့လေးဆရာဒီအားကစားကတော့ဒီနောက်ပိုင်းမှာတော့များများလဲကျန်းမာရေးအတိနဲ့လိုက်စားလာကြတဲ့အပိုင်းတွေရှိရဲဂျင်နေဆော့ကြတယ်အားယောက်ျားလေးဆိုလို့ရှိရင်လည်းဘောလုံးကန်တာမျိုးတွေလည်းရှိမယ်ပေါ့နော်ဆိုဒီခုနကပြောသလိုသူတို့ရဲ့ပုံမှန်ကျန်းမာရေးစစ်ဆေးမှုခံယူနေတဲ့သူကြတော့ဟိုသူတို့ရဲ့အတိုင်းဒါသူတို့သိတယ်ပေါ့နော်ဆရာဒါပေမဲ့အဲ့လိုမျိုးမဟုတ်ဘဲနဲ့ဒါပေမဲ့မမေရောနေတယ်တာမန် life ကိုဖျက်ဆီးနေတဲ့သူကြတော့သူတို့ရဲ့ခန္ဓာကိုယ်ရင်းမှာဘယ်နေရာတွေကောင်းတယ်ဘယ်နေရာတွေကမကောင်းမနှလုံးတစ်ခုလည်းမဟုတ်တခြားသောဒီပြဿနာလည်းရှိကောင်းရှိမယ်ပေါ့အဲ့တော့အားကစားလိုက်စားမှုနဲ့ပတ်သက်ပြီးတော့ဒီဟာတွေကိုဘယ်လိုမျိုး check in လုပ်နေတယ်လဲပေါ့နော်ဆရာအဲ့ဒါလေးလည်းပြောပြပါအထူးသဖြင့်တော့ဟိုဥမာကိုမာဒီမွေးရပါနှလုံးရောဂါလည်းမရှိဘူးအခြားအခြေခံကြောက်တရားမရှိဘူးဆိုလို့ရှိရင်တော့ဟိုတိတ်တော့ပြဿနာမရှိဘူးအဲ့တော်တော်လေးမွေးရပါနှလုံးရောဂါပြဿနာရှိတယ်ကို့မိသားစုဝင်ထဲမှာလည်းကျွန်တော်ကဒီနှလုံးရောဂါနဲ့ပတ်သက်တဲ့ဟာရှိဘူးတယ်ဒါမှမဟုတ်ရှင်ဒီဒါစုဆွေမျိုးထဲမှာလည်းအသက်ငယ်ရယ်နဲ့ဆုံးပါဘူးတယ်ဆိုရင်တော့အနည်းငယ်လေးပို့ပြီးတတိထားဆင်ကျင်ဖို့လိုတယ်ဆိုတော့ကျွန်တော်ကဥမာတချို့ကလည်းဟိုဥမာပေါ့အားကစားလုပ်လို့နှလုံးထိခိုက်တာလားဆိုတော့လေအစူဆာမှားမှလည်းဆိုတယ်မမှန်တော့အားကစားလုပ်ခြင်းအပြင်နှလုံးကျန်းမာရေးကိုပိုကောင်းတယ်အဲသို့တော်လည်းပဲအားကစားကိုပြင်းပြင်းထန်ထန်လှုပ်ရှားတယ်ပေါ့နော်ဒီမှာကတော့ဘောလုံးပွဲလိုမျိုးပြိုင်ဆိုင်မှုပြင်းတဲ့ပွဲတွေမှာဆိုရင်တော့တချို့လူငယ်တွေအခက်မသင့်ပဲနဲ့ဒီနှလုံးရုပ်တရက်ထိခိုက်ပြီးတော့တေဆုံးသွားတတ်တာရှိပါတယ်ဒါကတော့သူ့မှာအခြေခံအကြောင်းတရားရှိလို့ဖြစ်ပါတယ်ဆိုအခြေခံအကြောင်းတရားဆိုတော့ဥပမာနည်းပြောမယ်ဆိုရင်သူ့ရဲ့နှလုံးကဒီကြွက်သားတွေကပုံမှန်မဟုတ်တဲ့အနေအထားပေါ့လေဒါကလည်းကျွန်တော်ကကြိုတဲ့စစ်လို့မရတဲ့အနေအထားရှိတယ်ကန်ဆိုးတယ်ပဲပြောတယ်ပေါ့နော်ကြိုပြီးမသိနိုင်ဘူးအဲသူ့ကျွန်တော်ရဲ့ဒီကြွက်သားမှာသူ့ရဲ့လှုပ်ရှားမှုတွေအဲသူ့မှာပေါ့နော်ကျွန်တော်ရဲ့ဗီဇပေါ့အဲဗီဇကရိုရင်းမှုကြောင့်ရယ်တော့ဒီကျွန်တော်တို့နှလုံးကြွက်သားရဲ့ပုံမှန်လုပ်ငန်းဆောင်တာတွေပုံမှန်မဟုတ်တဲ့အနေအထားမှာသူကရုပ်တရက်နှလုံးထိခိုက်တိုက်ခိုက်သလိုဖြစ်ပြီးတော့အဲမှာတချို့အားကစားလုပ်ရင်းနဲ့အဲပြီးတော့မှဆုံးပါသွားတာဆိုတော့စိတ်မကောင်းစရာတင်းနေကြရတယ်ဆိုတော့ဒါကြောင့်မလို့ဒီဟာကတော့ကျွန်တော်ကကြိုတော့မသိနိုင်ဘူး
ဟိုကျုပ်တည်းလည်းသူကဖြစ်လာနိုင်တဲ့ဟာတစ်ခုပေါ့လေဆိုတော့နောက်တစ်ခုကလည်းကျွန်တော်တို့ကအခုလိုမျိုးပူပြင်းတဲ့အခြေအနေမှာခုနဘလုံးကန်တာလိုမျိုးအရင်ပြိုင်ဆိုင်မှုပြင်းတဲ့ဟိုကိုလက်လှုပ်ရှားပြင်းပြထန်လောက်ရတဲ့အားကစားတွေဆိုရင်လည်းပူတဲ့ရာသီမို့လို့ပို့ပြီးတော့တတိထားစီချင်ပါတယ်ဆိုတော့နှစ်ချက်ပေါ့နော်အခုနကနှလုံးနဲ့ပတ်သက်တာရောအပူဓာတ်နဲ့ပတ်သက်တာအဲ့နှစ်ခုတော့စဉ်းစားစီချင်တယ်ဆိုတော့ခုနကညီမပြောသူဆိုရင်ဘလိုမျိုးစစ်ဆေးနေရမလဲဆိုရင်ဟိုကိုခုနကပြောခဲ့ရှေ့မှာပြောခဲ့တော့မိသားစုထဲမှာနှလုံးရောရှိလားအဲဒါမှမဟုတ်ရှင်ဒီမိသားစုထဲမှာလည်းအရွယ်မတိုင်ခင်အဲ့လိုတည်ဆုံမှုရှိလားအဲ့လိုမျိုးရှိခဲ့တယ်ဆိုရင်တော့ကိုကိုတတိထားရမယ်အဲကြောင့်လို့ရှင်ကိုကဥမာပေါ့ဘလုံးကန်ခဲ့မယ်ဆိုရင်တော့ဟိုခုနကပြောသူဒီဟိုအရန်ပူပြင်းတဲ့နေရာမှာမကန်မင်းနဲ့တက်လိုက်တလောက်ဟိုဖြစ်ဖို့ပေါ့လေဂယူးဆိုင်ဖို့ပေါ့နှလုံးကိုနှလုံးအမြဲတမ်းဆင့်နေဖို့လိုပါတယ်အခုနကကံမကောင်းစွာနဲ့ခုနကကျွန်တော်ပြောတဲ့ဒီတရုံနှလုံးကြွက်သားရောင်ရမ်းပြီးတော့နှလုံးတွေးကြောကျင်းပြီးနှလုံးရုတ်တရက်ထိခိုက်တာတော့ကျွန်တော်ကတောင်းတော့ရောဂါရှာဖို့အသိမလွယ်ပါဘူးဟုတ်ကဲ့ပါကန်တရားနဲ့ဟုတ်အဲ့ဒီလိုတူတူတောင်းတော့လည်းပဲဟိုရှေးဦးလက္ခဏာတွေပြနေပြီဆိုတော့တတိထားပြတော့ပြပါပဲဟုတ်ကဲ့ဟိုပြနေနောက်ဒီကအဲ့မှာတစ်ချက်ကပူတတိထားမှာအဲ့လိုကလည်းဖြစ်နေတဲ့အချိန်ဒီအာသာသမားကလည်းပဲပေါ့နော်ဥမာပေါ့ဒီစလိတ်တွေပါတောက်တာများတယ်လို့ပါလို့ဆိုရင်လည်းဒါနှလုံးသွေးကြောတွေပါပျက်စီးနိုင်တာပေါ့နော်ပို့ပြီးတော့အဲ့ကြောင့်ခုနကကျွန်တော်ရှေ့မှာပြောတော့ပေါ့လေအာကစားလုပ်တဲ့လူတော်တော်များများဒီဟိုစလိတ်မတောက်ရင်တော့ပိုကောင်းတယ်ဆိုတာပေါ့နော်ကျွန်တော်ပညာရှင်တွေကတုံးတက်ထားပါဟုတ်ဟုတ်ကဲ့ပါဆရာအဲ့တော့အဓိကကတော့နှလုံးကျန်းမာရေးကောင်းနေရဆိုလို့ရှိရင်အဲတုံတိုင်ုံပြဿနာမျိုးဆိုလဲကျော်လွှားနိုင်မှာပေါ့နော်ဆိုတော့ဆရာအဲ့တော့အားကားလို့တည်ဖြစ်စေမလို့တည်ဖြစ်စေပေါ့လားနှစ်ပုံမှအားဖြစ်ဒါဘယ်သူမှဆိုနှလုံးကိုကျန်းမာခြင်းရရပါလေအဲ့တခါကျရင်ဟိုလူတွေက1နေဒါနှလုံးထိခိုက်တယ်ပြောတာအရင်စိတ်အပြောင်းလဲပျော်သွားတာမျိုးဆိုလဲရုပ်တရက်မောတာမျိုးလဲဖြစ်တတ်တယ်ပေါ့နော်ဒါပေမဲ့အခုခေတ်ရဲ့လူနေမှုပုံစံကလည်းပဲဟိုလောင်းလို့ဒါစိတ်နည်းနည်းဝင်ပြီးစရာအမျိုးမျိုးရှိကြရပေါ့နော်ဆိုတော့ဆရာအဲ့လိုနှလုံးကိုတက်တောင့်တတားနဲ့နေနိုင်အောင်ပေါ့အားစားလုံးမဲ့သူရောတာမန်နေမဲ့သူရောဘယ်လိုပြမှုလေးလုပ်မယ်ဆိုလို့ရှိရင်နှလုံးထွက်ပို့ပြီးတော့ကောင်းမလဲဆရာဒါလေးလည်းအကျဉ်းချပေးပါဦးရှင်။ဟုတ်အများကြီးလည်းဒါပြောနေကြပါတော့ဒီ Happy Face Program ပါလား။ဟိုစိတ်ဖိစီးမှုလျှော့ဖို့အေးရေးဘဝအေးဖို့နော်။ဒါတော့အဓိကပဲ။ဘာလို့ဆိုအေးရေးမဝတဲ့အခါမှာကျွန်တော်တို့ကဒီအလုပ်မှလည်းကောင်းအောင်မလုပ်နိုင်ဘူး။ဟိုဆုံးမချက်ချတာပဲဖြစ်ဖြစ်ပေါ့နော်။ဘယ်ဟာကိစ္စမှမဟုတ်သူအဆင်မပြေနိုင်ဘူး။ပြီးလို့ရှိရင်စိတ်ဖိစီးမှုများတယ်ထင်လည်းကောင်းပေါ့နော်။ဆရာစိတ်ဖိစီးမှုကိုလျှော့ပြီးတော့အေးရေးဘဝအေးဖို့လိုတယ်။အာဟာရပြည့်ဝပြီးတော့ကျန်းမာရေးညီရတဲ့အစားအသောက်လည်းကျွန်တော်တို့ကစားဖို့လိုတယ်။အဲ့နောက်တစ်ခုကတော့ဟိုကျွန်တော်ကတော့အခုနောက်ပိုင်းပို့ပြီးတော့လေဟိုတိုက်တွန်းလာတာကတော့အားကစားလုပ်စီခြင်းလေဟိုကိုလက်လှူချာအားကစားတချို့ကတော့ဟိုမအားဘူးမအားဘူးပဲအမြဲတမ်းဟိုပြောနေကြတာပေါ့နော်အဲ့လိုတည်းဆိုင်တော့ဟိုနောက်ဆုံးအချိန်မရတော့ဘူးဒီ15မိနစ်လောက်ဖြစ်ပေါ့နော်အဲ့လိုလေတော့ဟိုလုပ်စီခြင်းလေနောက်ဆုံးအခုဆိုလေကျွန်တော်တို့ကဟိုအိမ်မှာပဲလှုပ်လို့ရတဲ့ကစားနည်းလေးရှိပါတယ်ဆက်နောက်ဆုံးအခုဆိုလေဒါတကယ်ကိုကျွန်တော်ကဒီတတင်းနဲ့ချက်လက်နည်းပညာခေတ်ဆိုတော့ဟိုဒေါင်းလုဒ်ဆွဲပြီးတော့ကိုယ့်ဘောက်ကိုပဲဟိုဖုန်းကြီးနဲ့ပဲဖြစ်ဖြစ်မစွန်ပါကမလားအစသဖြင့်ပေါ့ယောဂကျင့်မလားအဲ့အဲ့လေးကတော့ကျွန်တော်ထင်တယ်ဟိုလှုပ်လို့ရမယ့်နေသားလို့ရှင်းပါတယ်ဟိုနေရာလည်းတိတ်မစားပဲနဲ့လေဆိုတော့အခုကတော်တော်များများကဟိုမအားဘူးအလုပ်ရှုပ်တယ်ပဲပြောတယ်ဟုတ်ပြီအဲ့လိုမလုပ်ဘူးဆိုလေဒါပြောနေကြစကားတခုပါပဲဟိုလမ်းလျှောက်တဲ့လေ့ကျင့်လို့ပေါ့လှုပ်သွားလို့ဥမာပေါ့ဟို10မိနစ်15မိနစ်ရောက်နိုင်တဲ့ဟာဆိုရင်လမ်းပဲလျှောက်သွားလိုက်တော့ဆိုတော့အဓိကကကျွန်တော်တို့ကဒီအမြဲတမ်းထိုင်များပြီးတော့လှုပ်ရှားမှုနည်းတဲ့လူကအဲနှလုံးထိခိုက်နိုင်ဖို့အချက်လက်တော့ခွင့်လန့်တော့များတယ်ဆိုတော့အဲဒါကြောင့်မလို့ခုနကညီမပြောသူပေါ့နော်ဟိုအားကစားလှုပ်တဲ့လူရောမလှုပ်တဲ့လူရောအဓိကသတိထားဖို့လိုတာကတော့အဲခုနအေးဝဝအိတ်ဖို့နဲ့စိတ်ဖိစီးမှုလျှော့ဖို့ပေါ့နော်အဲနောက်ဒီဆက်လိတ်မတောက်ဖို့တော့ဟိုတိုက်တွန်းလို့တယ်ဆိုတော့ဆက်လိတ်မတောက်နဲ့ပြောရင်တော့တိတ်ကြိုက်မှာမဟုတ်ဘူးသို့တော့တက်နေတော့ short တောက်ဖို့ပေါ့ဆိုတော့အထူးသဖြင့်ကျွန်တော်တို့အခုဟိုနှလုံးထိခိုက်တာများစုရတားလေးတွေမှာအဖြစ်များတော့အဲဆက်လိတ်ကြောင့်ပဲဖြစ်တာများတယ်ဟုတ်ကဲ့ပါစလေလုံးဝမတောက်ပါနဲ့လို့ပြောချင်ပါတယ်အဲ့တော့နောက်တစ်ခုအနေနဲ့ဆရာရဲ့အခုဒီနေ့ကလည်းအားကစားနဲ့နှလုံးကျန်းမာရေးဆိုတာနဲ့ပတ်သက်ပြီးတော့ဗောနော်တကယ်လို့ဟိုကိုယ့်စီမာကနှလုံးနဲ့ပတ်သက်ပြီးနှလုံးကျန်းမာရေးနဲ့ပတ်သက်ပြီးမကောင်းတော့ဘူးဗောနော်ကိုကိုလည်းသိတယ်ဒါပေမဲ့လည်းအားကစားကလည်းလှုပ်ချင်တယ်ဆရာရဲ့အဲ့လိုလူမျိုးတွေအတွက်ဆိုရင်ရောသူတို့အနေနဲ့ဘယ်လိုမျိုးလေးတွေသတိထားရမလဲချင့်ချင်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဟိုအားကစားနေ့ကတော့ကျွန်တော်ကအများကြီးဗောလေခုနကဒီပြိုင်ဆိုင်မှုပြင်းနေဆိုတော့ဒီမှာဟိုဘလုံးပွဲဗောနော်ဘလုံးပွဲလိုဟာမျိုးတွေဟိုထားပါတော့ကျွန်တော်တို့ဥမာဟိုပြေးပြေးမာရသွန်ပြေးပွဲတွေပေါ့နော်အဲ့လိုမဟုတ်ပဲနဲ့ပေါ့နော်အဲကျွန်တော်တက်တော့ဟိုအေးအေးဆေးကစားလို့ရရဆိုလို့ရှိရင်လည်းဥမာထားပါတော့ကျွန်တော်တို့ဟိုစစ်တူရင်ကစားမလားအဲဒါမှမဟုတ်ရှင်ပီလီယက်ထိုးမလားအဲဒါမှမဟုတ်ရှင်လည်းကျွန်တော်တို့ဒန်စင်လုပ်မလားပေါ့နော်အကားလုပ်မလားဒါမှမဟုတ်ရှင်အကျော်လျှော့တဲ့ကြင်ကန်လုပ်မလားဆိုတော့ကျွန်တော်ပို့ပပားနဲ့လေဟိုကျမ်းမဟိုနှလုံးတွေပါရှိနေတယ်လေလုံနိုင်တဲ့အားစားနေရှိပါတယ်ဒါဆိုဥမာရေကူးမလားပေါ့နော်ဆိုတော့အဲ့လိုမျိုးပေါ့ဟိုအဲ့ဒါလေးတွေတော့ကိုယ့်ဘာကိုချင်းချင်းဖို့လိုတယ်ဆိုတော့ဟိုကျွန်တော်ခုနပြောသူပေါ့နောက်ဆုံးဒီဟိုနော်အခုဆိုလဲပါဝါအီရိုဘစ်လာအဲ့လိုကဟိုဟာတွေဆိုလဲလှုပ်လို့ရတယ်နော်ယောဂကျင့်တာပဲဖြစ်လေဆိုတော့ဒါတွေကလည်းသူနဲ့ဟိုတက်တောင့်တက်တာလေးနဲ့သူကျမ်းမာရေးညီညွတ်စီတဲ့ဟာတွေပေါ့လေတကယ်ကြီးအဲ့ဒါတွေကိုလေဟိုတကယ်အချိန်မှန်သာကျင့်ရင်တော်တော်ကောင်းတယ်ဟိုနောက်ဆုံးဟို
အများကြီးပြင်းထန်လောက်ဆရာမလို့ပေါ့နော်အဲဆုံးကျွန်တော်တို့ကတော့ဒီပြန်ဆိုင်မှုပြင်းနေဆိုတော့ပေါ့ဘလုံးပွဲလိုခါမျိုးကတော့အရန်တွုံးတက်တက်ကစားတဲ့ခါကျတော့ကျွန်တော်တို့ကရှိတယ်တော့မလောက်တင်ဘူးပေါ့နော်ဟိုတာဝေးပြေးတာတို့တာတူပြေးတာပဲဖြစ်ပေါ့နော်ဟုတ်ကဲ့ပါ နောက်ဆုံးဥမာစပိန်စီမယ်ဆိုရင်တော့ပေါ့ပေါ့ပါလီနဲ့ကိုကစီဖို့နော်တိတ်ပြီးတော့အရှိန်မမြင့်ပဲလေအဲ့လိုမျိုးစိတ်ကိုယ်နဲ့အလုပ်ပေးရများတယ်ဟုတ်ပါတယ်ဟုတ်ပါတယ် ပြောစရာဟိုကခုနကပြောသလိုပေါ့နော်ဒီနေ့ခင်မှာလူငယ်တွေကအားကစားလုပ်တယ်ဆိုတဲ့အခါမှာလည်းချက်ချင်းလက်ငင်းဆိုသလိုအလောက်ဖြစ်ပြီးတော့လုံကြတာများတယ်ဆရာ။ဥမာဟိုတခြားနိုင်ငံသူတွေဆိုလို့ရှိရင်သူတို့ငငယ်ကလေးကခဏကိုဘော်ရီမှာသူတို့အကျင့်သားရပြီးသားမှာပြေးတာတို့နေ့တင်ကလောက်တာတို့နောက်ဘောလုံးဆိုလို့ရှိရင်အခြေခံအဖြစ်ဆိုလဲအဲ့လိုမျိုးလေးရှိကြတယ်။ဟိုတကယ်ဘောလုံးသမားတွေကဆိုလ
ုံးပွဲတစ်ပွဲလိုပဲဒါမိနစ်60ဒါမျိုးတွေကန်ကြတဲ့အပိုင်းတွေရှိရာဖြစ်တဲ့အတွက်ပေါ့နော်ဒါနဲ့ပတ်သက်ပြီးဆရာအနေနဲ့အကြံဉာဏ်လေးပေးပေးပါဟုတ်ကဲ့ဟိုဒီကလည်းအင်မတန်ကောင်းတယ်ကျွန်တော်ဟိုဆက်ဆက်ပြီးပြောရမယ်ဆိုလို့ရှိရင်ကျွန်တော်ကအားကစားလုပ်တဲ့အခါမှာဆိုလို့ရှိရင်ခုန training ပေါ့နော်အဲ training နဲ့တေချာကျင့်ဖို့လို့နောက်တစ်ခုကဘယ်အားကစားနည်းမဆိုကျွန်တော်ကနေသွေးပူလေ့ကျင့်ခန်းကိုလုပ်ပေးရအောင်ဟုတ်ကဲ့နောက်ဆုံးဥမာဘောလုံးကန်ကန်နည်းဆိုလဲကျွန်တော်ကကြောလျှော့မယ်သွေးပူလေ့ကျင့်ခန်းလုပ်မယ်နောက်ဆုံးပြေးမယ်ဆိုရင်လည်းနည်းနည်းအပေါ့ပွားလေးတော့ဟိုကျွန်တော်သွေးပူအောင်နည်းနည်းလေးတော့လုပ်တင်တယ်အခုကတချို့ကဟိုညီမပြောသလိုပေါ့အာရန်ကဝေးချလာဝေးချလာဆိုအာပြေးမယ်ဆိုပြေးတဲ့ခါမှာအခက်မတင်ရင်အနေလုံးထိခိုက်နိုင်တယ်တချို့အမှမောဆုပ်သွားတာပေါ့ဖြစ်တတ်တယ်လေဒါပေမဲ့အကယ်၍ပေါ့နော်ကိုကဟိုခုနပြောသလိုနီးစနစ်ကြကြတင်ထားတဲ့ဆိုကောင်းတယ်ဥပမာစပိန်စီးရင်တော့ပေါ့ဗျာဒီစပိန်နီးပြားတင်မိထားတဲ့ဆိုကျွန်တော်တို့စီးတန်းချားစီပဲအဲဒါမှဘလုံးကန်ဆိုသူကြီးလည်းကောင်းမှာပေါ့ဥပမာလူကတ်ကစားမှာလားဘလူကစားတာဆိုနီးစနစ်နဲ့တွားတယ်ဆိုရင်အားလုံးအဆင်ပြေတယ်အထူးသဖြင့်ဟိုပြန်ပြီးထပ်ပြောမယ်ဆိုရင်တော့အဲ့ဒီခုနကပေးပူလေးချင်းကနေတော့လှုပ်ဖို့လိုတယ်ဘယ်အားကစားနည်းမဆိုဒါမှ तू ကနည်းနည်းလေးဒီကြွက်သားရဲ့ပြည်ရောမှုနဲ့သူလည်းတွေးလီဘက်ဘုံကအဆင်ပြေမယ်တချို့အဲ့လိုအချိန်မှာဟိုခန္ဓာကိုယ်ကလည်းဝါနေတာတမျိုးဟိုတခုခုပေါ့ဗျာခုနပြောသလိုပေါ့ဟိုသူ့ရဲ့ဒီလားလားဖြစ်နိုင်နေရှိတဲ့ခါမှာဟိုဘလုံးဝင်ကံပလိုက်တာတို့ဟိုပြေးပလိုက်တာတို့တခုခုပြင်းပြင်းထန်ထန် तू ကဟိုလှုပ်ပလိုက်တဲ့ခါကျတော့ဟိုနှလုံးထိခိုက်သွားတာရှိတတ်ပါတယ်ဆိုတော့အဲ့ဒါလေးကတော့နည်းနည်းလေးသတိပြုဆင်ခြင်စေခြင်းတယ်ဒါကြောင့်မလို့ဥမာပေါ့နော်ဟိုဒီဖူဆယ်ပဲကစားကစားကိုချင်းပေါ့နော်ကျွန်တော်တို့နောက်ဆုံးဒီဟိုကွင်းကြီးပဲကစားကစားပေါ့နော်တစ်တယောက်ပဲကစားကစားနည်းနည်းလေးတော့ဟိုဥမာပေါ့နီးပြမရှိခဲ့ဘူးဆိုတော့ခုနအဲ့သွေးသွေးပူလေ့ကျင့်ခန်းလေးလုပ်ပြီးမှပဲဟောဖြစ်စေခြင်းပါလဲဆိုတော့အခုလည်းကျွန်တော်ဟိုကြည့်တော့လူငယ်တွေအခုတော်တော်လေးကိုလေဟိုအားကစားနဲ့ပတ်သက်ပြီးတော့တော်တော်လေးသိလာကြပါတယ်ဆိုတော့ချို့လဲဂျင်မှာကစားတဲ့ခန္ဓာကိုယ်လှတယ်ညီမပြောတယ်ပေါ့ဒီခန္ဓာကိုယ်နော်အလှတယ်လည်းလုပ်ကြတယ်အဲဒါမှမဟုတ်အဲ့ဒီမှာလည်းကျွန်တော်ကဟိုပေါ့ခန္ဓာကိုယ်အလှလေခုနပြောသူဆရာရှိမှလည်းအဆင်ပြေဟုတ်ကဲ့ဟုတ်ကဲ့တခါလေကိုယ်ကမသိဘဲနဲ့ဒီဝေပြားသွားမလိုက်တဲ့ခါကျတော့အဲ့ဒီဝေတန်နဲ့ပဲဒီလက်တီပါညာသွားတာပေါ့ဖြစ်နေအဲ့တော့ဘယ်ရမစိုးပေါ့လေညီမဖေးသလိုပေါ့ဒီစနစ်ကြကြနဲ့သွားတော့အကောင်းဆုံးပါပဲဟုတ်ကဲ့ဟာဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်အဲ့တော့အခုဆရာနဲ့ဆွေးနွေးလာတာလောင်းလို့ဒါအားကစားပြုလုပ်ခြင်းလှုပ်ရှားခြင်းနဲ့နှလုံးရဲ့ကျန်းမာရေးပြဿနာရဲ့ဆက်ဆက်မှုဖြစ်ပါတယ်။ဒီကြောင့်လည်းပတ်သက်ပြီးတော့လောင်းလို့ရတဲ့ဆရာရှေ့ပြီးနေနဲ့ဆရာတို့သိလို့ရလေးမိမြက်ခဲ့တာပါ။အဲပရိသတ်တွေကိုယ်တိုင်ကလည်းကိုယ်ခံစားရတဲ့အတွေ့အကြုံပေါ့အထူးသဖြင့်အားကစားပြုလုပ်ရင်းနဲ့ဘလူးကျန်းမာရေးအပြောင်းလဲဖြစ်လဲနှလုံးနဲ့ပတ်သက်ပြီးတော့ရအဓိကဘာတွေဖြစ်နေတယ်ပေါ့နော်။ဒါတွေကိုပုံမှန်လေးနဲ့တိုင်ပင်ပြီးဆွေးနွေးမယ်ဆိုကိုယ့်ရဲ့ကျန်းမာရေးအခြေအနေတွေခံမှန်းလို့ရမယ်ထင်ပါတယ်။နောက်တစ်ပိုင်းမှာခင်သစ်ပြုမယ့်အစီအစဉ်ကိုဖုန်းခေါ်ဆိုပြီးတော့မိမြက်ဖို့အတွက်ကိုပြန်လေးပြည့်ကြိုဆိုလိုက်ပါမယ်နော်။ကတိပေးမယ့်စီစဉ်ရနေပြန်လည်ပြည့်ကျဆိုပါရရှင်အခုဆိုလို့ရှိရင်တော့ပရိသတ်တွေဘက်ကနေဖုန်းခေါ်ဆိုပြီးတော့ကိုယ့်ရဲ့ကိုယ်လက်လှူရှာလေးခြင်းငယ်ပြုလုပ်နေတဲ့အချိန်မှာကိုယ့်ရဲ့နှလုံးကျန်းမာရေးအခြေအနေဘယ်လိုရှိလဲဆိုတာနဲ့ပတ်သက်ပြီးတော့သိလို့ရတဲ့အကြောင်းအရာတွေဖုန်းဆက်ပြီးတော့မေးမြန်းလို့ရပါတယ်ဆရာပြန်လည်ပြည့်ဖြည့်ပေးပါပါရှင်ဟုတ်ကဲ့ပါဖုန်းနံပါတ်ကတော့39650 999466ပဲဖြစ်ပါရရှင်ဖုန်းခေါ်တဲ့အခါမှာဆိုရင်ဒါအများနဲ့ပြောနေကြတဲ့အတိုင်းပဲပေါ့နော် TV တန်လေးတိုးပေးပါမနေ့ကဆိုရင်တော့ဒါတော်တော်လေး TV တန်လေးကြည့်တယ်ပေါ့နော်အရန်ကိုအဆင်ပြေပါတယ်အဲ့လိုမျိုးမေးတဲ့အခါမှာလည်းကြည်ကြည်လင်လင်ပြက်ပြက်သားလေးမေးတဲ့အခါမှာကိုယ့်အနေနဲ့ကြားသိတဲ့အခါမှာချက်ချင်းပြန်ဖြေတဲ့အခါမှာပေါ့နော်အချိန်တအားဖြစ်လဲတအားကိုအဆင်ပြေပါရရှင်ဟုတ်ကဲ့ပါအဲ့တော့ဒီနေ့ဆွေးနွေးနေတဲ့ခေါင်းစဉ်ကဒီအခစားပြုလုပ်ခြင်းနဲ့နှလုံးကျန်းမာရေးပြဿနာဆိုတဲ့အကြောင်းအရာဖြစ်တာကြောင့်အခုလူငယ်တွေထဲမှာပဲဖြစ်ဖြစ်လူကြီးတွေထဲမှာပဲဖြစ်ဖြစ်အခစားပြုလုပ်နေဒါရှိခဲ့မယ်ဒါပေမဲ့အားစားပြုလုပ်နေတဲ့ကိုယ်အနေနဲ့ခံစားရတဲ့အပိုင်းလေးတွေဒါနဲ့ပတ်သက်ပြီးတော့မြင်မြင်ချင်တာရှိရင်ခုပဲဖုန်းဆက်လိုက်ပါရှင်ဟုတ်ကဲ့ပါအဲ့တော့ဖုန်းလေးဝင်သွားပြီလားမသိဘူးနော်ဝင်ပါပြီလားမသိဘူးဝင်လာပြီလားအေးဝင်နေအောင်ဝင်နေနော်ဟုတ်ကဲ့ပါအဲ့တော့ဟိုနှလုံးကျန်းမာရေးကြတော့လေလောင်းတို့ဘယ်လိုမေးရမလဲလို့ပြောရင်ဘာမှဖြစ်တဲ့တော့တိတ်ပြီးမမေးတတ်ဘူးနော်ဘယ်လိုချိန်မှသိလဲဆိုတော့လောင်းနည်းနည်းအဲလှုပ်ရှားနေတဲ့အချိန်အတွင်းမှာဘယ်လိုအပြောင်းလဲလေးဖြစ်လဲအမောချက်ချင်းပြန်ပြေးလားနည်းနည်းလေးလှုပ်ရုံနဲ့အရန်မောသလားပေါ့နော်ဒါမျိုးလေးတော့စဉ်းစားပြီးတော့မေးလို့ရမယ်ထင်ပါတယ်ရှင်ချိုးလေးရှင်းတုံတာပေါ့ရှင်းတုံတယ်ဟုတ်ကဲ့ကတော့ကရင်ဖြစ်တာမျိုးလည်းရှိရဲ့ဟာပြီအသက်ရှင်မွားတာဟာပြီအသက်ရှင်မွားဟုတ်
ပလက်အိမ်ပို့ဆိုးလာတယ်အဲ့လိုနေတာလေကျိုးဆိုလဲအဲ့လိုရမ်းဖြစ်လာအင်ဂျီပါချုပ်လိုက်ရတာပေါ့ဩဟုတ်ကဲ့ပါဟုတ်ဖုန်းကဝင်းတလူလူဝင်းတလူလူမဝင်းတလူလူဖြစ်နေပါတယ်โอเคปกติอันท้ายสุดเนี่ยตะคู่ม้อได้ป่ะญาဆိုလို့ရှင်အသက်ရှင်မွားတာတို့ဘာလို့ဖြစ်လက်ဖြစ်ထားရှိရဆိုမြို့တော့အဲ့ဒါကိုတိတ်ပြီးပြဿနာကြီးရယ်လို့မခံစားမိဘူးလှောက်ရှားလို့ม้อတယ်ပဲထင်တာဟုတ်သူတပည့်တော်ဟိုရင်ဘက်အောင်လာလဲတတိထားဘူးအဲဘယ်ဘက်ရင်အောင်မယ်ဆိုလို့ရှင်တော့အဲအဲ့ဒါသူရဲ့လက္ခဏာတစ်ခုပေါ့လက္ခဏာတစ်ခုကျွတ်တန်းနာတာလည်းဖြစ်တတ်တယ်လို့ထဲကနေနှလုံးအောင်လာလည်းဖြစ်နေတယ်ပေါ့လေဒါပေမဲ့ရင်ဘက်အောင်တိုင်းတော့နှလုံးယောဂါတော့မဟုတ်ဘူးပေါ့လေဟုတ်ဒါပေမဲ့တိုးတော့ရင်ဘက်အောင်တဲ့အချိန်တွေအဲ့လိုခတ်စိတ်စိတ်ဖြစ်လာတယ်အထဲထဲဆွဲညစ်တယ်လို့ဖြစ်ထားတယ်ဆိုတော့နည်းနည်းဟုတ်ဖုန်းလေးဝင်လာပြီထင်တယ် Hello ခေတ္တပြုံမေးစီစဉ်ရပါရှင်ဟုတ်ကဲ့အမသူကလေဟုတ်သမိုင်းနေပါရဲ့ပြီးပြီးတော့ဟိုဟာကျွန်တော်ဆိုဘောမောနေအမဩဟုတ်ကဲ့အသက်ဘယ်လောက်ရှိပြီလဲရှင်အသက်ကအမ30နှစ်နေဩ30နှစ်30နှစ်30နှစ်နော်ဟုတ်စပိတ်စီးရေဆိုပြီးတော့မောလာတာဟိုစပိတ်စီးခဲ့ရလဲကြာပြီလားကိုမောတာအခုမှမောတာလားဘယ်လိုမျိုးလဲမသိဘူးဘယ်ကိုတီဗီတန်းအောင်ထောင်းပါနဲ့ဟုတ်မှာဖိန်းချီတာတော့ကြာပါရင်ဟုတ်ကဲ့ရှင်မောလာတော့အခုမှပေါ့နော်ဘယ်လောက်လောက်ရှိပြန်ဟောကြာသွားတော့ပေါ့မှာ3-4လောက်လောက်ရှိ3-4လောက်ဩ3-4လောက်စပိတ်စာစီးရလို့ပြောရမှာပေါ့နော်ကိုဟုတ်တယ်မှာဟုတ်စပြီးတော့စီးခဲ့ရမောလာလားရှင်ဩစစီးရမောလာဟာလာဩဆေးလေးကောကိုဆေးလေးတောင်းလာမသိဘူးမောမှာဆေးလေးမတော်သူကမင်းမသားလေးဩမင်းဩမင်းကလေးတော့မေးပေးရဩမေးပေးပါမယ်ဒီအခုဖုန်းဆက်တာစပိတ်ဟာစပိတ်ဟာဟိုလေးဟိုအလုံးအတွက်အလိုစီးပြီးသွားတာဒါမှမဟုတ်လို့ချိန်ချင်းနေပါတယ်မှာအဲ့လိုမျိုးနင်းနေကြပြီစပိတ်ဟာဘယ်လောက်လောက်အထိအဝေးနေတာဟုတ်အခုအဲ့လိုလေးအခုလိုနာရီဝက်လောက်စပိတ်နေရတာမျိုးအဲ့လိုခရီးမျိုးသွားတာလားဟင်ဟုတ်တယ်မှာကျွန်တော်တို့ဈေးသွားဈေးပြန်ပြီးဩဈေးသွားဈေးပြန်ဟုတ်ကဲ့ဟုတ်ကဲ့မှာကျွန်တော်ပျော်ဝယ်ရပါဩပျော်ဝယ်ရဟိုရဲ့စပိတ်ကျေးဇူးများကြီးတင်ပါတယ်ဆရာမေးပေးပါမယ်နော်ကိုဟုတ်ကဲ့ပါကျေးဇူးပါရှင်ဟုတ်အဲ့ဒါပြောခွင့်ရဆက်တာအမျိုးသားဆိုတော့မသိဘူးကိုတင်တော့အမတော်မေးပြရအမျိုးသမီးတူဦးတော်မေးပြရပါတော့အဓိကကတော့အသက်30နှစ်ရှိပြီစပိတ်စပြီးတော့စီးတာတော့3လလောက်ပဲရှိသေးရဲ့ဆရာတခါကျတော့ကိုကဒါနဲ့အကျင့်မဖြစ်လို့မောရလည်းဖြစ်နိုင်တယ်ပေါ့နော်အဲသူကကျတော့စပိတ်နင်းတာလေဈေးသွားဈေးလာသဘောမျိုးပဲနင်းတာဒါပေမဲ့မောမောနေရတဲ့ဆရာအဲ့ဒါနည်းနည်းစိတ်ပူလို့မရပါရှင်ဟုတ်ကဲ့ဟိုဒီမောတဲ့အကြောင်းရတော့အများကြီးရှိတာပေါ့နော်ဟိုဥမာအဖြစ်ဒီစပိတ်စီးလိုက်တဲ့ကြောင့်မလို့တော့သူဒီလှုပ်ရှားမှုကြောင့်မောတာလည်းဖြစ်နိုင်တယ်အဲနောက်တစ်ခုကဥမာသူ့မှာဒီစိတ်ဖြစ်စီးမှုများတာလို့ပေါ့လေပေါ့နော်ဟိုတစ်ခုခုဆိုရင်ကြောင်းကြများနေတယ်ဒါကြောင့်အသက်ရှူညံတာလို့မောတာလည်းဖြစ်တတ်တယ်နောက်အလုတ်ကန်ညံတယ်ဆိုင်တယ်ဒါပေမဲ့ဟိုကျွန်တော်နောက်ပြီးတော့သူကခန္ဓာကိုယ်လေးချင်းဝလာပေါ့အဲ့ဒါလည်းရှိတယ်ဆိုတော့ဟိုဒါပေမဲ့ဒီကိုကစပိတ်စီးလို့ပေါ့နော်3-4လအတွင်းမှာအဲ့လိုမောလာတယ်ဟိုတတိထားမိတယ်ဆိုရင်တော့အကြံပေးချင်တာကတော့ဟိုကိုမိသားစုဆရာဝန်ပေါ့နော်။ဒါကိုပြနေရဆရာဝန်နဲ့ပြပြီးလို့ရှိရင်လိုအပ် ECG လေးပါဆွဲကြည့်လိုက်ပေါ့နော်။ဆိုတော့ဟိုဒါပေမဲ့ကြောင့်ထင်ပါတယ်သူကဒီစီးတဲ့အခါကျတော့ဟိုမောလာလည်းဖြစ်ကောင်းဖြစ်နိုင်တယ်။နောက်ခုနပြောသူပေါ့ဒီခါကျတော့လည်းကျွန်တော်ကဒီအလုပ်ကိုယ့်ရဲ့အလုပ်မှာပေါ့နော်။ဟိုလေရှူလို့မကောင်းတာပေါ့နိ။ဟိုအသက်ရှူမဝရလည်းဖြစ်နိုင်တယ်။ပတ်ဝန်းကျင်ညဉ့်ညမ်းတာတောင်းလည်းဖြစ်တတ်တယ်။အကြံလုံးလည်းသူကဒီခါလေးမောလာလည်းဖြစ်တတ်တယ်။နောက်ခုနလှုပ်ရှားနေဒါမှမဟုတ်ဒီစီးနေကြမဟုတ်လို့လည်းမောနေကြဖြစ်နေ။ဟို3-4လဆိုတော့ခုမှစစီးတာပေါ့နိ။ဆက်တိုးတော့လည်းပဲနောက်စီးတဲ့ဒီအနှုံးပေါ့သူဘလို့နင်းလေဆိုတဲ့ဟာပေါ့နိ။အဲ့ဒါလေးတွေကစချင်းချင်းပုံလို့ရ။ဆိုတော့အဲ့ဒါလေးတွေပါဆက်တကယ်လို့အကြံပြုချင်တာတော့အကောင်းဆုံးကတော့ဟိုဆရာဝန်နဲ့ပြရတာအကောင်းဆုံးပဲတိုင်ပြီးတော့လေဟုတ်ကဲ့မပေါ်တာကောင်းပါလားဟုတ်ပါအရန်မောရင်စပိန်လေးကိုခဏလေးနားလိုက်တာပေါ့ပြီးတော့စပိန်ကြီးတက်တက်နင်းလာလားဒါမှမဟုတ်ရှင်ကုန်နေတင်သေးလားပေါ့နော်အဲ့လိုမျိုးလည်းတစ်ချက်တော့ကြည့်ဒါခုတော့ဟိုအခုနေရာတော့ဟိုစပိန်တော့စီကြတော့ဒါပေမဲ့ဘက်ထရီဘိန်းနေဖြစ်တော့အဲ့ဒါကြတော့လေဟိုခကြီးတော့ရောက်ပါတယ်အမှန်တော့ကျမကြီးကဘာမှမထူးဟုတ်ကဲ့ဟုတ်ကဲ့ဆက်ကြလို့ဖြစ်သွားတော့ဟုတ်ကဲ့ပါရှင်အော်ဒီလှုပ်ရှားမှုတစ်ခုပြုလုပ်တိုင်းမှာမောတာကပြဿနာထက်အမောမပြေတာကပြဿနာပေါ့နော်။ဟိုလှုပ်ရှားရတာခန္ဓာကိုယ်ကလူရာထပ်ပူခိုင်းတာမောမှာပဲ။ဒါပေမဲ့အမောကတော်တော်လည်းမပြေဘူး။အဲနည်းနည်းလေးနားလိုက်ရုံနဲ့မပြေဘူးဆိုရင်တော့ဒါနှလုံးမှာနည်းနည်းသူ့ပုံမှန်လှုပ်ရှားမှုမှာပြဿနာရှိရဲပေါ့နော်။ဆိုတော့အမောပြေခဲ့တယ်ဆိုလို့ရှိရင်တော့ဒါတက်ချွန်းနဲ့ဆရာဝန်နဲ့ဆရာပြောသူတွေတိုင်ပင်ပြီးတော့ကိုယ့်ရဲ့ကျန်းမာရေးအခြေအနေလေးကိုသုံးသပ်ဖို့လုပ်မယ်ထင်ပါရှင်။ပြောပွဲကိုလည်းအဆင်ပြေပါစေနော်။ဟုတ်ဆက်ပြေကျေးဇူးတင်ပါတယ်။3လလောက်ရှိပြီဆိုရင်တော့ပြောပွဲမွန်းချွတ်ပါလား။ Hello ခေတ္တပြုံးမှုအခြေအနေပါရှင်။မင်္ဂလာပါ။အဲမင်္ဂလာပါညီမလေးရေဟုတ်ကဲ့အမမင်္ဂလာပါရှင်ဒီနေ့အာကိုလည်းလှုပ်ရှားမှုနဲ့နှလုံးကျန်းမာရေးလေးအကြောင်းဆွေးနွေးနေပါတယ်အမအေးအမလေးညီမလေးဟုတ်အသက်50နှစ်ပါလမ်းတော့အများတိုင်းရှောက်တယ်ပေါ့နော်ဟုတ်ကဲ့အေးနှလုံးလေးတုံတုံလေးလို့လေအားဘယ်လိုလဲတော့မောတော့မောဘူးအမဩဟုတ်ကဲ့ဟုတ်ကဲ့နှလုံးတုံနေဆိုဟိုအဲ့လိုမျိုးလမ်းလျှောက်နေတဲ့အချိန်တွင်းမှာမောရတာဒါမှမဟုတ်တနေ့မှဆိုရင်ဘယ်အချိန်တွေမှာမောတတ်လဲအေးအဲ့လိုပဲဟိုတချို့တစ်ခါကြမနေ့ပိုင်းမှာခါကြညပိုင်းပေါ့နော်ဟုတ်ကဲ့ရှင့်အဲ့လိုချိန်မျိုးနည်းနည်းမောတတ်တယ်ပေါ့နော်
နှလုံးတုံးပေါ့အတုံးမဲတုံးနှလုံးမဲတုံးဟုတ်ကဲ့ဟုတ်ကဲ့အဲ့လိုဖြစ်နေတာဘယ်လောက်ကြာပြီလဲရှင်မအဲနည်းနည်းတော့ကြာပြီနော်ညီမဟုတ်ကိုလေးချိန်ကဘယ်လိုမျိုးရှိလဲမခန္ဓာကိုယ်ပြည်လားပိန်လားအာဒီဟာနဲ့15လောက်ရှိအောင်ပေါ့နော်ရက်ကတော့9ပေးရက်က9ပေးနှစ်လက်မပေါ့ဩော်115115ဟုတ်ကဲ့ဟုတ်ကဲ့ဘလောက်လမ်းလျှောက်လမ်းလျှောက်တာကမှဘလောက်လောက်ကြာလဲမသိဘူးချက်လမ်းလျှောက်တာတစ်ခါလမ်းလျှောက်ရင်တော့ရင်ဘလောက်လောက်ကြာလဲရှင်အချက်လမ်းလျှောက်ကြလားအမတနာကြီးပါလျှောက်တယ်ဩော်ဟုတ်ကဲ့ဟုတ်ကဲ့မေးပေးပါမယ်ရှင်ဟုတ်ဘာဘယ်ဆက်တာလဲရှင်ကလေးရပါညီမကလေးကဆက်တာဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဆရာမေးပေးပါမယ်နော်ဟုတ်ကဲ့ပါအော်ဒါကကလေးရမှာပါအဲအားကစားလိုက်စားဆိုတော့တိရဝမ်းတာပါနော်ဘာဖြစ်လို့လောင်းတို့ငယ်တဲ့သူတွေအောင်မပုံမှန်လမ်းလျှောက်မှုဆိုတာအချိန်ပေးရခက်နေတဲ့အချိန်မှာအမဆွေအသက်52နှစ်ရှိပြီကျန်းကျန်းမာလည်းလမ်းလျှောက်နိုင်တော့ခန္ဓာကိုယ်အလေးချိန်ဆိုတော့ကောင်းနေပေါ့နော်115လောက်ဆိုတော့ဇာမက်ဆရာရဲ့ slim ပေါ့နော်အဲနှလုံးတုံနေတာကိုနည်းနည်းစိတ်ပူလို့ဆရာဟုတ်မောတာမောတာမဟုတ်အဲ heart rate ညံနေတာပေါ့နော်အဲ့ဒီဒီနှလုံးတုံတာပေါ့နော်ဒီနှလုံးတုံရင်တုံတာကျွန်တော်တို့ကတစ်ချက်ပဲဟိုထပ်ပြီးတော့စဉ်းစားရမှာကအဲကျွန်တော်တို့အခုနောက်ပိုင်းဟိုတွေ့စစ်တဲ့ခါမှာလည်းနော်ပို့ပြီးတော့ပါဖြစ်တာက thyroid ပေါ့နိဟုတ်တယ်လေမမရှိရဲ့ဒီ thyroid ကလည်းရှိရဲ့အဲဒီ thyroid hormone ကိုကျွန်တော်တို့စစ်ဖို့တော့လိုတယ်ဟုတ်ကဲ့ဆက်အဲ့လိုပြောလိုက်တော့လေဟာငါ level များကြီးနေလားအဲ့လိုတော့မဟုတ်ပါဘူးကျွန်တော်ရဲ့ဒီစဉ်းစားတစ်ချက်ထဲမှာအဲ့ဒါတစ်ချက်စဉ်းစားအောင်ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ဒီရင်တုံတာကဟို thyroid hormone ပေါ့နော်ဒီ hormone ကြောင့်ဖြစ်တာလားအချားကြောင့်ဖြစ်တာလားဆိုကျွန်တော်တို့လည်းသူ့ရဲ့ဒီစဉ်းမြစ်တော့ရှာဖို့လိုတယ်ဒါကြောင့်မလို့ဟိုအကြံပြုချင်တာကတော့ဟိုဒီမိသားစုဆရာဝန်ဒီကိုပြနေရဆရာဝန်နဲ့ပြပြီးရင်ကျွန်တော်ခုနတိုက်ရိုက်ဟော်မုန်းစစ်မယ်အဲပြီးလို့ရှိရင် ECG ဆွဲရတာပေါ့နော်လုပ်ရလို့ရှိရင်ကျွန်တော်အနည်းဆုံးဟိုကဓာတ်မှန်ပေါ့ရေမှတ်ဓာတ်မှန်ရတာအဲအဲ့ဒါလေးလောက်နောက်ပြီးတော့ဒီတွေးထဲမှာရှိတဲ့ cholesterol ပေါ့လေအဲ့ဒါလေးကိုတော့အခြေခံအနေနဲ့ကျွန်တော်စစ်လိုက်မယ်ဆိုရင်တော့အဲ့ဒါနဲ့အဖြေတစ်ခုရမှာပါဆိုတော့ဒါမဲ့ဒီတစ်ခါတော့အခြေတစ်ခါကျတော့ဟုတ်တယ်ဒီနေင်းလေးကိုနှလုံးတုံလို့ရမ်းမြန်တယ်နှလုံးခေါင်းလို့လေကျွန်တော်ဆန်းလိုက်ပြီဆိုရင်110 120ပေါ့လေအဲ့လိုမျိုးနေထားဆိုရင်တော့နည်းနည်းလေးဒါဂရုစိုက်ရမယ်နေထားပေါ့လေဒါမှမဟုတ်ဥမာပေါ့လမ်းလျှောက်ပြီးပြန်လာပြီးတော့ဟို100လောက်ဖြစ်တာတော့ပြဿနာမရှိဘူးဟုတ်ကဲ့ဒါမှမဟုတ်ဥမာငြိမ်နေနေတဲ့အချိန်မှာဒါမှမဟုတ်ဆိုတော့အိနေနေပေါ့နော်အိနေနေကိုတော့အဲ့လိုဖြစ်တယ်ဆိုရင်တော့နည်းတိထားဟုတ်ကဲ့ပါဆိုတော့ကျွန်တော်နေနေကတော့ဟိုဆေးစစ်စီခြင်းနဲ့ကျန်းမာရေးလည်းလိုက်စားတာအင်တာမကောင်းပါလေဆေးတော့စစ်စီခြင်းနဲ့ဟုတ်ကဲ့ပါရှင်ဆရာကျေးဇူးအများကြီးတင်ပါတယ်အဲပြောဝဲရမှလည်းအဆင်ပြေပါစေနော်ဟိုနှလုံးနဲ့ပတ်သက်ပြီးတော့ပြောဝဲမှုကလေးရကလေးရပါပြောဝဲဟိုကလေးရမှလည်းအဆင်ပြေပါစေအဘာပြောအသက်50နှစ်တိကိုလောင်းကြက်ကြက်မမာနဲ့ပေါ့နော်ခနာကိုအလေးချိန်လည်းကောင်းကောင်းနဲ့လမ်းလျှောက်နိုင်တယ်ဆိုတော့မှန်တာပါရှင်အဲနောက်တစ်ပိုင်းမှဆိုလို့ရှိရင်တော့လောင်းတို့ခေတ်သစ်ပြောမယ့်အစီအစဉ်မှဆိုလို့ရှိရင်တော့ဒါ Facebook ကနေပြီးတော့မိမထားတဲ့မိကုန်းလေးတွေကိုဆရာပြန်လည်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်နောက်ဆုံးပိုင်းလေးမှပြန်လည်ဆက်တွေ့ပါမယ်နော်ဒီပြန်လည်ကြိုဆိုပါရရှင်အခုဆိုရင်လောင်းတို့နှလုံးကျန်းမာရေးနဲ့ကိုယ်လေးလှူရှားမှုနဲ့ပတ်သက်ပြီးတော့ဆွေးနွေးလာအောင်ဆုံးပိုင်းလေးရောက်လာပြီဖြစ်ပါတယ် Facebook ကနေပြီးတော့မိမထားရဲ့မိကုန်းတွေကိုဆရာပြန်လည်ပြီးပြပြပေးသွားပါမယ်ရှင်ဆရာမင်္ဂလာပါပထမဆုံးတော့ဆရာဒီနေ့ရဲ့ post တွေမှာပေါ့နော်မိထားတာပါတန်တာဖြိုးဆိုတဲ့အကောင့်ကနေမိထားတာပါဆရာခသစ်ပြုံမြမမများလည်းဆရာမင်္ဂလာပါရှင်တဲ့ညီမရဲ့အမျိုးသားကလည်းနှလုံးအဆုတ်ကျင်းတဲ့ပြဿနာရှိနေပါတယ်တဲ့ဂျင်လဲဆော့တယ်စိုးရိမ်စရာရှိလားအသက်က25နှစ်ရှိပါပြီတဲ့ဘာလို့ရှာမရမလဲဆိုတော့ပြပြပေးပါတယ်ညီမရဲ့စာအုပ်ကြုံသွားပါနဲ့ရှင်အမြဲအားပေးနေပါတယ်တဲ့ဆိုတော့ဒီနှလုံးဆိုးရှင်နဲ့ပတ်သက်တဲ့ကြောင့်ရှိရတယ်လို့သိထားတယ်ဆိုတော့ဒါပြနေရဆရာဝန်လည်းရှိမှာပါဆိုတော့ဒီဆရာဝန်နဲ့တိုင်ပင်ပြီးတော့ဟောဖြစ်ပါဂျင်ဆော့လဲဆိုတော့လည်းကျွန်တော်ကဒီပေါ့ပပရှိတယ်လို့တချို့ကလည်းတကယ်ကိုဟို weight မှပြီးတော့လေဒီဟိုမှာတချို့ကလည်းဒီခန္ဓာကိုယ်ကိုမခေါ်လဲ body weight ပေါ့နော်ခန္ဓာကိုယ်အလေးချိန်တည်ဆောက်တဲ့အားကစားနည်းရှိတယ်လို့တချို့ကပေါ့ပပရှိတယ်ဆိုတော့ဟိုကျွန်တော်အနေနဲ့ကတော့ဂျင်ဆော့တာရန်ကောင်းတယ်ပေါ့ပပပဲလုပ်စီခြင်းပဲပို့ပြီးတော့စိတ်ချခြင်းတယ်ဆိုလို့ရှိရင်အဲ့ဒီနှလုံးဆိုးရှင်နဲ့ပတ်သက်တဲ့ပြတဲ့ဆရာဝန်မပြရသေးဘူးဆိုတော့အဲ့ဆရာဝန်ပြပြီလို့ရှိရင်တိုင်ပင်တင်တယ်ဒါပေမဲ့ဒီလိုအဆိုးရှင်တစ်ခုဖြစ်တယ်လို့သိတယ်ဆိုတော့ကျွန်တော်ထင်ပါတယ်ကတော့ပြနေရဆရာဝန်ရှိမှာပါဒီဆရာဝန်နဲ့ပဲတိုင်ပင်ပါဟုတ်ကဲ့အများကြီးစိတ်ပူပူပါနဲ့ဟုတ်ကဲ့ပါဆရာကျေးဇူးပါရှင်ဟုတ်နောက်ထပ်မိကုန်လေးကဒါမနေ့ကတင်ထားတဲ့ post အောက်က comment လေးပါပန်းကလေးဆိုတဲ့အကောင့်ကမိထားလေးပါသူကခေတ္တပြည်မများနဲ့ဆရာရှင်မင်္ဂလာပါတဲ့ညီမလေးကအရင်ကဆိုရင်နဲ့အမြင့်နေစီးလဲဘာမှမဖြစ်ပါဘူးတဲ့ဥပမာကစားခွင့်လိုနေရာတွေမှာပေါ့တဲ့အခုဆိုရင်တရားအမြင့်လေးကိုတော့မတက်ရဲတော့ဘဲနဲ့အရန်ကိုကြောက်နေပါပြီတဲ့ရင်မထက်ရလဲတုံနေတဲ့အရန်လဲမောပန်းလွယ်လာပါတယ်ကိုယ်လေးစင်ကတော့160ဖြစ်နေပါတယ်တဲ့နှလုံးသွေးကြောကျင်းနေတာလားဆိုတာသိချင်ပါတယ်ရှင်တဲ့မိပြပါနော်ခေတ္တပြုမျိုးအမြင့်နဲ့အပ်ပြီးအသက်တော့မပါဘူးဆရာ
ပေါင်းတရာတရာ60ဆိုတော့နည်းနည်းတော့ဗျာဟုတ်တရာ60ဆေးကမင်းကလေးတယောက်နေပြီးတော့တော်ရင်များပါလားအရင်တော့တော့အမြင့်လည်းမကြောက်ဘာမှမဖြစ်ဘူးပေါ့နော်အခုနောက်ပိုင်းမှာအဲ့လိုမျိုးတစ်ခါလေးစိုးရင်ထလာရင်လည်းဟုတ်ပါဘူးအဓိကတော့ကျွန်တော်မြင်တာတော့အသက်ကြီးလာလေလေကြောင်ကြမှုများလေလေစိုးရင်ကြောင်ကြများလေတော့ကလေများလေလေအဲ့လိုအမြင့်ကိုကြောက်သွားတာပေါ့လေတချို့လည်းငယ်တော့တော့တိတ်မစင်စားဘူးစင်စားတဲ့
ဒီနှလုံးသားရောကျင်းတာဖြစ်ဖို့အခွင့်အလမ်းများတယ်ဟုတ်ကဲ့ဆိုတော့ဖြစ်ရမယ်လို့ပြောတာမဟုတ်ဘူးအခွင့်အလမ်းများတယ်အကြောင်းမလို့ခန္ဓာကိုယ်လေးချင်းထိမှုလို့တယ်အဲ့အတွက်ဘာလို့ရမယ်ဆိုလို့ရှင်ကိုယ်လက်လှုပ်ရှားအားသာတနည်းအနေဆုံးနိုင်ဘောတော့လို့ဖို့လို့တယ်ဆိုတော့အဲ့ဒါလေးတော့ဖြစ်ဖြစ်အကယ်စိတ်ရမ်းပူတယ်ဆိုလို့ရှင်တော့ ဒီမှာဒီနေ့ပို့အောင်မှာမေထက်မော်ဆိုတဲ့ကမေထားတာပါမမရဲ့ကြောင်မသွားပါနဲ့ကျမကြီးတည်းအရင်ရေးကြီးနေလို့ပါတဲ့အဲသူကနှလုံးအားနဲ့တက်ပါတယ်တဲ့အိမ်ပေါ်နဲ့အောက်ကိုဆင်းရင်တောင်မားတယ်မောပြီးဘာမှမလုပ်နိုင်တော့ဘူးတဲ့ပြီးတော့အသက်ရှူလဲကြက်တက်တယ်အဲ့ဒါဘယ်လိုလုပ်ရမလဲတဲ့အားကစားရောဘာတွေလုပ်တင်လဲမေးပေးပါတဲ့အဲ့လိုမျိုးဘာမှမလုပ်နိုင်တဲ့အတွက်တဲ့ထိုင်နေန
ဟုတ်ကဲ့နော်ဟိုစစ်တွေပွိုင်လာမှာလွန်လန်သွားလျှောက်ပါလေလေဝေါ်ဝါရှာလို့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 
တော့ပြောလို့မရအောင်တခါကျရင်ကျွန်တော်ရဲ့ဒီအယိုးအစစ်နဲ့ကြွက်တာဆက်ထားတဲ့တွေ့ဆက်တ िश ူတွေနာတဲ့အခါမှာလည်းဖြစ်တတ်တယ်အဲနောက်တစ်ခါခုနကပြောသူနှလုံးနည်းနည်းလေးဥမာတွေးကြောကျင်းတာပဲပြီနှလုံးထိခိုက်နိုင်တဲ့အထင်ကားဆိုရင်လည်းနှလုံးကြောင့်ဖြစ်နိုင်တယ်ဆိုတော့နှစ်ချက်ရှိတဲ့ကြောင့်မလို့အရင်တော့စိတ်မပူနဲ့အဲသို့တော်လည်းပဲဟိုစိတ်ပူရင်ခုနကရှေ့ရလူတွေပြောသူပါပဲဟိုဆေးစစ်ကြည့်ပါဆိုတော့ကျွန်တော်ကဟိုတခုပါအဲ့လိုပြောရတယ်အများစုကတော့တိတ်တော့ဟိုမလွယ်သေးဘူးပေါ့ဥပမာဒီ30ကျော်40ဝင်းကျင်လောက်မှာအဲ့လိုဖြစ်လာတယ်ဆိုရင်အနည်းဆုံးဒီဆေးစစ်မှုတော့လေဟိုတစ်နှစ်နှစ်နှစ်တစ်ချိန်လောက်တော့ပုံမှန်လုပ်စီခြင်းလေနောက်တစ်ခါခုနကဒီအားကစားဆက်ဆက်တဲ့ကြောင့်ကျွန်တော်ကကြွက်သားနာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါကြောင့်မို့ကျွန်တော်ကတခါလေရင်ဘတ်အောင်လို့လူနာတယောက်လာတယ်ဆိုလို့ရှိရင်တော့ကျွန်တော်ကဒီဆေးစစ်မှုမပြုတ်နိုင်သေးတဲ့အချိန်လေးဆိုရင်တော့အဲခုနကဒီကြွက်သားပြေရော့စင်းနဲ့အကြက်ခဲပျောက်စီလေးနဲ့ဆန်တိုက်ကြည့်လိုက်တယ်အဲတက်တာသွားတယ်ဆိုရင်တော့သူကဒါခုနကကြွက်သားနဲ့လူစုဟိုအကြောင်းဖြစ်တယ်ပေါ့နော်ဆိုအဲအဲ့ဒီဟာလေးတခုတော့ပါပဲအကယ်လို့မှမဟုတ်ဘူးအမြင်လဲလို့ပဲအောင့်နေတယ်နောက်ဒီအထဲထဲကနေပဲကိုယ်ကတခုကဆွဲဆုပ်ထားသလိုဆွဲညှစ်ထားသလိုလို့ဖြစ်တယ်အဲတခါကျရင်ဒီနာတာကပေါ့နော်ဘယ်ဘက်တစ်ခုလည်းဖြစ်ပြီးတော့ဒီလက်တွေပါကြီးကျင့်တယ်ဒီမေးရိုးတွေကြီးကျင့်တယ်ဆိုရင်တော့အဲနည်းနည်းကြီးဆိုင်အဲဆိုရင်တော့နှလုံးနဲ့ပတ်သက်နေလားဆိုတော့ယူဆလို့ရတယ်ဆိုတော့ခုနက
ကြက်သားကြောက်နာတယ်ဆိုတော့ဒီတတိယပါပဲ။ဟုတ်ကဲ့။နာနေတာပဲရှိတယ်။ဒါပေမဲ့ခုနပြောသလိုဟိုဆေးလေးတောက်လိုက်မယ်။ကဲကဲပြောဆေးတောက်လိုက်မယ်။ဒန်ဂျီလေးဆေးလေးနဲ့လိမ့်လိုက်မယ်ဆိုသူကတတာတော့ရှိတယ်။အဲ့လိုမှမဟုတ်ဘူး။အထက်ကဆွဲညှစ်ထားသလိုနဲ့နောက်ခုနလက်တွေကျင်တဲ့အထိဖြစ်လာတယ်ဆိုရင်တော့နည်းနည်းလေးပြဿနာရှိတယ်။ဟိုအကြရင်လည်းအရင်စိတ်ပူဖို့မဟုတ်ပါဘူး။ဟိုတိုင်ပင်ပြီးတော့လိုအပ် ECG လေးပါလေးဆွဲတက်မှတ်လေးပါလေးလိုက်ကြည့်ပေါ့နော်။ဟုတ်ကဲ့ပါရှင့်။နောက်ဆုံးတစ်ခုတော့ရှိတယ်ကျွန်တော်ကဒါကိုပြောပြောနေတယ်။တစ်ချက်သတိထားဖို့ကကိုယ့်ရဲ့ဒီမိသားစုထဲမှာအဖေရောအမေရောဒါမှမဟုတ်ဦးလေးဒါမှမဟုတ်အဖိုးအဖွားထဲမှာနှလုံးရောဂါရှိလားအရွယ်မတိုင်ခင်အဲ့လိုတည်ဆုံးမှုတွေရှိလားဆိုတော့နည်းနည်းအဲ့ဒါလေးတော့ထည့်ပြီးစဉ်းစားကြည့်ဟုတ်ကဲ့ဟုတ်ကဲ့ပါအေးအဲ့တော့နောက်ထပ်မိခွန်းလေးတစ်ခုဆက်သွားကြပါမယ်နောက်ထပ်မိခွန်းလေးကတော့ကောင်လေးဆိုတဲ့အကောင်ကမိထားလေးပါကမင်္ဂလာပါခင်ဗျာပြေးတယ်ကျွန်တော်လှုပ်လှုပ်ရှားရှားလုပ်မိရင်မောတက်ပါတယ်တခါတလေနှလုံးကအောက်အောင်လာပါတယ်တဲ့မောရင်လေအင်ပြင်ပူလေးတွေလို့ထွက်လာတယ်တဲ့အသက်က16နှစ်ပဲရှိပါသေးတယ်ဗျာတဲ့ဆရာကြီးပြောပြပေးပါအောင်ဆိုမိထားပါတယ်ပြောလိုက်အကစားပါပဲဟုတ်ကဲ့လှုပ်လှုပ်ရှားရှားလုပ်မိပြီဆိုတာနဲ့မောတက်တယ်ဆိုတော့ဒီခုနကဟိုလာဝင်ပြောတယ်ပေါ့လေလှုပ်ရှားရှားလုပ်လို့ရှင်ကဒါမောလာတော့တပါဟုတ်ဟုတ်ကဲ့တိုးတော်လေးပဲဒီအမောကမပြေဘူးပေါ့နော်ဆိုရင်တော့နည်းနည်းလေးဂယူဆိုင်တစ်ချောင်းလေးဆိုတော့လေကျွန်တော်ထင်ပါတယ်ဟိုအများကြီးရောဆိုးပါမရှိတော့ပါဘူးအဲသို့တော်လည်းပဲတခုတော့ရှိတာပေါ့နော် तू ဒီမွေးရပါနည်းနည်းပါပါရှိခဲ့တယ်တမျိုးပေါ့လေအဲ့လိုမရှိဘူးဆိုတော့ဒါတကယ်ကိုငရေတဲ့လူငယ်ကလေးတယောက်ပါမှာဆိုတော့အရင်တော့စိတ်မပူတည်ဘူးဒါပေမဲ့ဒီအင်ဂျင်ထွက်တာကြတော့လေဟိုတခုတော့ရှိတယ် तू ကလှုပ်ရှားလို့ချွေးထွက်လာတဲ့အခါမှာအင်ဂျင်တွေကချွေးရလေအဲ့ချွေးနဲ့မတည့်ပဲနဲ့အဲ့လိုကြားရတာရှိတယ်ဟိုကျွန်တော်ကိုယ်နဲ့လေတခါလေအဲ့လိုပေါ့နေရန်ပူလာပြီဆိုအင်ဂျင်ကအဲ့လိုထားချွေးတွေနဲ့ဟိုတခုလုံးမှာအဲ့လိုအဲ့ကိုနဲ့မတည့်တာကိုမတိပဲစားမိတာပါအဲ့လိုမျိုးပေါ့ဟိုထရေးနဲ့ပြန်ပြီးကိုပြန်ပြီးတော့လေရားပြီးတော့အဲ့လိုအင်ဂျင်ထားရတယ်ရှိတတ်ပါတယ်ဆောအဲ့တော့သူကပြောနှစ်ခုတွဲနေတာပေါ့နော်မောရာနဲ့အင်ဂျင်ထားတာကတော့မောရာကြောင့်အင်ဂျင်ထားတာတော့မဟုတ်ဘူးဆောအင်ဂျင်ထားတာကခုနအခြေခံအကြောင်းတရားတစ်ခုတော့ရှိလိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒီမှာမနေ့က post မှာမေးထားတာပါမပြောမိရင်မေးပေးပါအောင်တဲ့လူကမောနေလို့ချွေးတွေအရန်ထွက်တယ်တဲ့အဲ့ဒီခါမှာဒီ6လောက်နေလက်တွေပါတဆက်ဆက်တုံနေရပါတဲ့အလုံနာနေရအောင်တလားလောက်ရှိပြီဆိုပြောထားပါတယ်ဆွဆွရွှေဆိုတဲ့အကောင်ပါသူကဆက်ဆက်ကိုတုံနေတော့ချွေးလက်တွေ6လောက်တည်းလို့လက်တွေပါတုံနေတချို့ရတယ်ဆိုတော့အခုအဲ့လိုမျိုးချွေးတွေထွက်ပြီဟုတ်ကဲ့တခါကြောက်လေလို့ပေါ့ဟိုကျွန်တော်ကဟိုဘာမှအခြေခံတောင်းတာယောဂတော့မရှိဘူးလေဟိုတခါလေကျွန်တော်ကဥမာတောကတွေညားတာပေါ့နော်တောကတွေစိတ်ဖိစီးမှုညားတယ်စိတ်ညစ်စရာညားတယ်နောက်ချက်လည်းကြောက်တတ်တယ်ပေါ့နော်ဟိုစိုးရင်ကြောက်ကြတယ်ကြောက်တတ်တဲ့ခါကျတော့ဟိုတွေးတီတွေးနေသူကအမှတကူလုံးအဲ့လိုခြေပန်းလည်းပြအေးသွားပြီးတော့ရှင်နေတုံတာလည်းရှိတတ်တယ်ဟုတ်ကဲ့ဆိုတော့တခါကြောက်ကျွန်တော်လည်းအဲ့လိုပေါ့ဥမာတချို့ဆိုရင်ဥမာလေရင်စီးမစီးဘူးအလင်းစီကံကြောင့်ခြေပက်ပြအကုန်အေးဆက်သွားပြီးတော့ဟိုစီးသွားခြင်းတို့လိုအင်းလာသွားခြင်းတို့လိုမရှင်နေတုံလာပြီးတော့ဟိုဘူးတို့အများကြီးအဲ့လိုဖြစ်လာတာပေါ့လေဆိုတော့ကျွန်တော်အနေနဲ့ကတော့အကြံပြုချင်တာကတော့စိတ်ဖိစီးမှုများနေတာလားဒါမှမဟုတ်ချိုးရင်ကြောင်ကြကုကုပဲဒီတောကတွေအများများတချို့ကအရင်ကြောက်တတ်တယ်လေတခုဆိုရင်အများကြီးတွေးပြီးတော့ကြောက်တတ်တဲ့ဟာဆိုရင်လည်းရှော့ချပြီပါဒါပေမဲ့အဲ့လိုမဟုတ်ဘူးဆိုရင်တော့ဟိုကျွန်တော်ကတော့အခြေခံအကြောင်းတရားဟိုတော့ယောဂတော့ရှာစေခြင်းတယ်ဟုတ်ကဲ့ပါနော်အဲ့တော့ကိုတို့များလည်းချိုးရလေကိုမိသားစုဆရာဝန်ရှိတယ်ချိုးရလေပြန်နေရဆရာဝန်ရှိတယ်ဒါမှမဟုတ်ကိုတငယ်ချင်းမိတ်ဆွေဆရာဝန်ရှိတယ်ဆိုတော့တိုင်ပင်ပြီးတော့တခုတော့စစ်ဆေးခြင်းပဲအဓိကတော့ကျွန်တော်ဆက်ဆက်တာတို့များကိုကြည့်ရမယ်ဆိုရင်တော့ဟိုနှလုံးယောဂါတို့ဆိုချိန်ခံတော့ရှိကောင်းရှိနေဒါပေမဲ့စိတ်ပိစည်းမှုတွေအများကြီးတက်တက်တာဒီစိတ်ပိစည်းမှုတွေတောကတွေဆိုရင်ကြောင်းကြမှုတွေလည်းအများကြီးဆက်ဆက်ပါတယ်ဟုတ်ကဲ့ပါတောကတွေစိတ်ပိစည်းမှုအားများနှလုံးကမကောင်းဘူးမှမမရှိဘူးလို့ပြောလို့မရဘူးเนาะအားလုံးအနည်းနဲ့များတော့ရှိတယ်ဒါပေမဲ့ချိုးရတဲ့တော့ပူပြီးတော့ဆိုရင်ကြောင်းကြတယ်ဟိုတခုခုဆိုလို့ရှိရင်ပူနေတာပဲခေါင်းနဲ့အနေရအောင်ပြောလို့ပူနေတဲ့ခါကျတော့သူကဘာဖြစ်လာမလဲခုနကတော့ခြေပန်းချွာအေးဆက်ပြီးတော့ချွေးတွေပါပြန်တက်လာတာအဲ့လိုနောက်ပါတွေပါအိတ်နေချိုးထထိုင်ရတာပဲဖြစ်လာတယ်ဟုတ်ကဲ့ဟိုမှာမေးရတယ်အဲ့လိုမျိုးအညာဘက်ဆိုရင်အသက်ရှူမောင်းရတယ်မောင်းတော့ထိုင်နေရတဲ့သူတွေရှိတယ်ပေါ့အဲ့ဒါမျိုးကြတော့ဆရာနှလုံးယောဂါအဲ့ဒါတော့အဲ့ဒါလည်းနှစ်ပိုင်းပေါ့ခုနကလည်းစိတ်ပိစီမှုအရင်များပြီးတော့ဟိုအလုံးမှာပဲဖြစ်ဖြစ်ပေါ့နော်ကိုကြောင်းမှာပဲဖြစ်ဖြစ်အလုံးမှာပဲဖြစ်ဖြစ်ဟိုမိသားစုထဲမှာပဲဖြစ်ဖြစ်ပေါ့နော်ဟိုကိုရဲ့မိတ်ဆွေတွေမှာအဲ့လိုကြောင်းလည်းဖြစ်တဲ့သူနောက်တစ်ခါတော့တကယ်လို့ဥမာပေါ့နော်သူကနှလုံးယောဂါရှိတဲ့လူကအဲ့ထထထိုင်ရပြီဆိုတော့ပြဿနာရှိတယ်ဆိုတော့တခါကျရင်ကျွန်တော်တို့ကနှလုံးမှာသူကဒီပုံမှန်ဟိုပုံမှန်ပေါ့နော်အားနေလာတဲ့အခြေအနေဆိုလို့ရှိရင်တချို့လုံးဝပတ်လက်အိတ်လို့မရဘူးကျိုးဆောင်အေးရတယ်ကျိုးဆိုလို့ရှိရင်ကျိုးတကယ်ပြင်းထန်တဲ့လူကြီးဆိုရင်ကျွန်တော်က45ဒီဂရီလောက်အဲ့လိုဆောင်ပြီးတော့ဟိုအဲ့လိုဒီအေးရတယ်နေထားရတယ်ကြည့်လေကျွန်တော်တကယ်လို့ဟိုညာဘက်ကိုခုနကလိုမျိုးပေါ့နော်ဟိုစိတ်ဖိစီးမှုအရင်ပြင်းထန်တာမဟုတ်တော့လဲပဲအဲ့လိုမျိုးရှင်ပတ်အောင်လာတယ်မဟုတ်ပြီးတော့ထထိုင်ရတယ်ဆိုရင်တော့အတင်းလေးစိတ်ပူပါတယ်အဲ့ဆိုရင်တော့
မနေနေတိကြဒါမှမဟုတ်ကိုဝှက်ထားတဲ့အင်ဂျီကအရင်ကျက်နေလားညာဘက်အိတ်တဲ့ဟာကအဲဒါမှမဟုတ်ရှင်ပတင်းဒီလီဝင်တစ်ဆက်မကောင်းလို့လားအဲ့အလေးရဲ့စဉ်းစားဖို့လိုတယ်ဟုတ်ထားထားရဆိုတာအဲ့ဒီကဟိုမိကုန်းနေမေးတော့ဘာတစ်ခုကောင်းလဲဆိုတော့ဟိုတိကျနေတာညားတဲ့အတွက်ဟိုတိဖို့အတွက်ကျွန်တော်အနေနဲ့စာမျိုးဖတ်စီခြင်းတယ်ဖတ်ပြီးလဲဟိုကုကုလည်းဆန်းစစ်ပြီးတော့ဝေဖန်ပြီးတော့ဆန်းစစ်စီခြင်းတယ်အရင်ဒီဟိုဟာကြီးဖတ်ပြီးတော့တောကတွေညားပြီးတော့လည်းမဖြစ်စီခြင်းနော်အဲ့နောက်ပြီးတော့တခုအကြံထပ်ပေးခြင်းစာလဲဖတ်ပါအဲ့ပြီးလို့ရှိရင်လည်းကျွန်တော်တို့ဒီကိုလည်းလှူရှာအားကစားနဲ့လုပ်ပြီးတော့ခုနဖြစ်နိုင်ရည်ရှိတဲ့ဒီ risk factor လို့ခေါ်တဲ့အဖြစ်ဟိုအနေရရှိတဲ့အခြေအနေတွေလည်းရှောင်မှုလို့လည်းဥပမာဒီစလိတ်တောက်တာတို့အရက်တောက်တာတို့ဟိုစိတ်ဖိစီးမှုများတာတို့အဝလွန်တာတို့အစီစိတ်ဆိုင်စားတာများတာတို့အငန်စားတာများတယ်တော့တက်နိုင်တယ်တော့ချော့စီခြင်းဟုတ်ကဲ့ပါဆရာကျေးဇူးတင်စမြတ်တင်ပါဆရာလည်းမောပါပဲအဲ့တော့ဒီနေ့ဆိုရင်တော့ဒါကိုလဲလှူရှာအားစားနဲ့နှလုံးကျန်းမာရေးအကြောင်းဆိုပေမဲ့ကိုလဲလှူရှာမှုမရှိလည်းပဲနှလုံးကျန်းမာရေးပြဿနာခံစားနေရတဲ့သူတွေအတွက်ဆရာအကြံဉာဏ်အများကြီးပေးပြီးဆွေးနွေးပေးတာဖြစ်ပါတယ်ရှင်အချိန်ပေးပြီးဆွေးနွေးပြီးဆရာကိုလည်းကျေးဇူးတင်ပါတယ်အားပေးခြင်းပရိသတ်တွေအားလုံးလည်းအထူးပဲကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဒီနေ့နှလုံးကျန်းမာရေးနဲ့ပြောတော့ကိုလေးလည်းမောလာလို့ခဲ့တာနော်အဲ့ဒါရှင်လည်းချက်လာတယ်လို့လည်းဖြစ်လာပါတယ်ဒါပေမဲ့ဆရာပြောသွားတဲ့အထက်မှာဆိုအဓိကအနေနဲ့စိတ်ဖိစီးမှုချော့ချဖို့တွေပြီးတော့ကိုလဲကျန်းခါရေးပေါ့နော်ဒါအားကစားတွေလုပ်ဖို့တွေပြီးတော့စလိတ်တောက်တာဒါအဓိကအနေနဲ့ပြောသွားပါတယ်ဒီနေ့ပတ်သက်ပြီးတော့အချိန်ပေးပြီးတော့ကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတူပဲတင်ရှိပါတယ်ရှင်။နောက်ထပ်ကျေးဇူးတရားမှာကတော့ခေတ္တပြုံမီ၃ရောက်အတွက်ဒီနေ့အဝယ်စားပိုင်းနဲ့ပတ်သက်ပြီးတော့ပံ့ပိုးပေးထားတာကတော့ Jersey Square Shopping Center ရဲ့ဒါပထမတန်းမှာရှိတဲ့ Rene Materials ပါပဲဖြစ်ပါတယ်။အခုလိုလာပါလိမ့်ဆင်မြပေးတဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။အမေတို့အမြဲတမ်းကျမ်းမာခြင်းဒီလက်ကြီးတစ်ပါးဆိုပြီးတော့ပြောလေပြောထားရှိပါတယ်။အဲ့တော့ကျမ်းမာအောင်ကိုယ့်ကိုယ်ကိုပဲဒါကယူဆိုင်ပြီးတော့လောက်ဆောင်ရမယ့်အပိုင်းတွေလည်းအများကြီးရှိရဲ့ပေါ့နော်။ဒီနေ့ပြောပြသွားတဲ့အကြောင်းအရဆိုလို့ရှိရင်လည်းဒါလူတိုင်းနဲ့ဆက်ဆက်တဲ့အကြောင်းအရာဖြစ်မှာပါ။ဟိုနှလုံးရောဂါရှိသည်ဖြစ်စေမသိမရှိသည်ဖြစ်စေလှုပ်ရှားလိုက်တဲ့အခါတိုင်းမှာမောပန်တတာတို့စိတ်ဖိစီးမှုကြောင့်ပင်ပန်းတတ်တာတို့ဒါမျိုးတွေကလူတိုင်းမှာရှိတာဖြစ်တဲ့အတွက်ဆင်ခြင်နိုင်ဖို့အတွက်ရဲ့နောက်အားကစားလှုပ်ရှားတဲ့သူတွေအတွက်နှလုံးရောဂါနဲ့ပတ်သက်ပြီးတော့ဒီနှလုံးကျန်းမာရေးနဲ့ပတ်သက်ပြီးတော့သတိထားမယ့်အပိုင်းတွေနဲ့ပတ်သက်ပြီးတော့ပြပြသွားခဲ့တာဖြစ်ပါတယ်။အဲ့တော့ဒီအကြောင်းလေးတွေကိုပရိသတ်တွေအနေနဲ့ပြန်ပြီးကြည့်ကျင်နေဆိုလို့ရှိရင်တော့မျိုးတို့ပြုံးပလေး application အနေနဲ့ပြန်ပြီးတော့ကြည့်လို့ရတယ်။နောက်ပြီးတော့ပရိသတ်တွေအနေနဲ့ပြုံးပလေးကိုဝင်ဖို့ဒါတချို့ဆိုလို့ရှိရင်မကြည့်တတ်တဲ့အပိုင်းတွေလည်းရှိကောင်းရှိမယ်။ဒါဆိုလို့ရှိရင်ခေတ္တပြုံးမီ page ကို like လုပ်ထားရုံနဲ့အဆင်ပြေမှာပါ။အဲ့တော့ page မှာဆိုလို့ရှိရင်မျိုးတို့ segment အကြောင်းအရာတစ်ခုချင်းစီ like ကို link တင်နဲ့ share ပေးထားရှိပါတယ်။အဲ့တော့အဲ့ link ကိုဝင်လိုက်တာနဲ့တစ်ခါတည်းပြုံးပလေးတွေရောက်သွားပြီးတော့ tissue လို့ရနိုင်မှာဖြစ်ပါတယ်။အဲ့တော့ Facebook ရဲ့ search bar မှာခေတ္တပြုံးမီဆိုတော့ညီမလိုရိုက်ပြီးတော့ share လို့ရပါတယ်ရှင်။ link နဲ့တစ်ခါတည်းဒါ Facebook ထဲဝင်ခြင်းနဲ့ဆိုလို့ရှိရင်တော့ www.facebook.com/women2women.mrt ကိုဖြစ်ပါတယ်ရှင်။ပါပါလေဒါကြောင့်မလို့ပရိသတ်တွေအနည်းနဲ့ဒါဒီနေ့ဆရာပြပြသွားတဲ့အချက်အရာဆိုလို့ရှိရင်ကိုကျမ်းမာရေးဂရုစိုက်ဖို့အတွက်ကျမ်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာလေးများများဖတ်တာမျိုးနောက်ပြီးတော့အစိုးရလိုနေရာမျိုးမဟုတ်ဘဲနဲ့ပုံမှန်ကျမ်းမာရေးအတွက်လေ့ကျင့်ရလေးကိုပေါ့နော်တက်တောင့်တတာလောက်တာနောက်ပြီးတော့ကိုယ့်ရဲ့လှုပ်ရှားမှုတိုင်းကိုပေါ့နော်နည်းနည်းဂရုတစိုက်လေးပေါ့တခါကျတော့ဟိုစိတ်နောက်ကိုပါလုံးမိတာမျိုးရှိတတ်တယ်ဆိုတော့တေချာလေးဂရုစိုက်ပြီးကိုယ့်ရဲ့ကျမ်းမာရေးလေးထိမ့်သိမ့်မယ်ဆိုရင်ပို့ပြီးအဆင်ပြေမယ်ထင်ပါတယ်ရှင်ဒီနေ့မှာတော့ပရိသတ်တွေအားလုံးဒီလောက်နဲ့ပဲနှုတ်ဆက်ပါတယ်ကျမ်းမာပြီးရှင်လန်းပါစေနောက်လေးမှဆိုရင်မတူညီတဲ့အကြောင်းအရာနဲ့တင်ဆက်မှုရှိအောင်ပါရှင်အခုတော့နှုတ်ဆက်ပါတယ်နော်Bye-bye.